ni niya titi kabaya yama shini jare tamami sunya aluku Sumerodi Yangon Roma Atendo Tomo International Roma Ministeriani Kridonama Night No Sabare Yao Chin Sidan Shidan Yama Piargini Lolo Chocho Kana Sewinin Gagwele Mitasune Tambushi de Chenya to the Wa Juliet Piarkin, Gaumi Chin Gao Jimmy La Kana Sewin into a two can Same can Yonji Bare, General Digani Le, Tamita Pupi Barelo, General Dini, the Mala Seku Ebrella Sequoiani, that the Ninguini, General Jaumin Mujao, Bimano Pia Jao Miao and Donaleve. Online ni general du kwa no kapato khan yu bu ya chino ni ne Yeshu nama phin kho phit chin mare lo di khit khe do kala mati cha ma yi ya do kala ma chan saka ne pyo me so maw mai do kala ma di ni general ko alin pe nai da ngin tet chin pe nai da ama khan chit pe nai da ka ro phya khin ye no kapato be chite lo chino la abi chimare dini ma phin chino atu du kwa kho ayu bo ya no kapato chino pin sin la re no kapato kaung sin ga ro phya thkin ku anai yu do tu mya phit ba re phya thkin ku anai yu do tu mya kaung sin cha lai da ne khin mya wa a o twa me mi kon thok sia le shi me lu ga mya phya thkin ku Bilu anai yu do so bro ma oh ma yu lo oh wa ra phit ni bi lo siat the ma thin kaung thin nai ma de lo to nya le be chano sulu chin ne point ga a chet ga phya thkin ko anai yu do tu mya lo chano lo pyo de kha ma tama chan sa de ma chi me so yin lu tachu ha phya thkin ko anai yu de bilu anai yu da do phya thkin ye sait ko anai yu twa de Yo, the Nipit Yoamis, Payarkin ye sick or tweet. Payarkin good Gina Sire. Payarkin at Turopoma, Gina de Ka. Tubo, Turo with the Boja de Kama. Payarkin at Turo ye, Sutana, Turo Lugina, like your Hayare, no? Like your Pia, look big Hayare. Sadapil, no? Payaye sick and nine you do to Yalu, Janami Beach and Pibare. So, Jaza Remale, Piarkin go, and nine you do to ya, Payaye sick, and nine you do to ya, Payaye the Lona go, Flamuna to ya, Payarkin got my baby, money I love all, Payarkin ye, a lu like chin, lay your chin, Kaya do to ya, Jaza Rema, do the Chushibare, Jaza Hema, Mamma, who you need level day, Payarkin go, and nine you nine mare, Payarkin ye say dot. တွေ့နိုင်ပါတယ်ဘုရားသခင်ရဲ့စိတ်တော်တူထိနိုင်ပါတယ်ဘုရားသခင်ဟာတင့်ပေါ်မှာကြည်နပ်ပြီတင့်ကိုသဘောကျပြီဆိုရင်တော့တင့်ရဲ့လူအင်ဆန်ကတွေတင်တောင်းတဲ့အရာတွေသူလိုက်လောတော့မှာဖြစ်ပါတယ်လို့ဒါကြောင့်တော့ကျမ်းစာထဲမှာကျွန်တော်တို့ဘုရားသခင်ကိုအနိုင်ယူတော်သူထူးခြားစွာအနိုင်ယူတော်သူလူတချို့ထဲမှာတယောက်အကြောင်းနဲ့ကျွန်တော်ဒီနေ့အစာပြုခြင်းနဲ့ဘုရားသခင်ကိုအနိုင်ယူတဲ့သူတယောက်ဘယ်သူလဲဆိုတော့တမန်ကျမ်းစာထဲမှာအာဗြဟံပဲဖြစ်ပါတယ်အာဗြဟံဘုရားသခင်ကိုအနိုင်ယူတော်သူဖြစ်တယ်ဘုရားသခင်ကသူ့ကိုဆန်းသက်တယ်သူ့ကိုစိန်ခေါ်တယ်အဲ့ဒီစိန်ခေါ်ခြင်းအဲ့ဒီဆန်းသက်ခြင်းချက်ကိုအာဗြဟံကလွတ်ဆောင်နိုင်တယ်အောင်မြင်ကျော်လွှားနိုင်တယ်ဘုရားသခင်ကနော်မကောင်းခြင်းမပေးလို့မရအောင်ပေါ့နော်သူရဲ့အတ္တလက်တွေ့သူရဲ့အတ္တအဖြစ်ပြတ်တတ်နိုင်ခဲ့တာကိုကျွန်တော်တို့တွေ့ရတယ်ကဘာဦးကျခန်းကြီး20နှစ်အငယ်တစ်ကနေကျွန်တော်တို့14လောက်ထိမှတွေ့ရပါတယ်အာဗြဟံကဘုရားသခင်ကိုဘယ်လိုအနိုင်ယူခဲ့တယ်လဲဆိုတော့ကျွန်တော်တို့တစ်ချက်ကြည့်အောင်ကဘာဦးကျခန်းကြီး20နှစ်အငယ်တစ်ကနေ14ဖြစ်ပါတယ်ထို့နောက်မှာဘုရားသခင်သည်အာဗြဟံကိုစုံစမ်းခြင်းကအာဗြဟံဟုခေါ်တော်မူ၍အာဗြဟံက
ကျွန်ုပ်ရှိပါ၏ဟုရှောက်ရင်တင်းသည်အလွန်ချစ်သောတယောက်တည်းသောသားဣဇက်ကိုယူ၍မောရိပြည်သို့သွားလော့ငါပြတ်တတ်သောတောင်ပေါ်မှာသူ့ကိုမီးရှုရာရစ်ပြု၍ပူဇော်လော့ဟုမိန့်တော်မူ၏အာဗြဟံသည်နတ်နှင့်စောစောထ၍မြေကိုကုန်းကြီးတင်ပြီးလျင်မိမိသားဣဇက်နှင့်ငယ်သားနှစ်ယောက်ကိုခေါ်၍မီးရှုစရာထင်းကိုခွဲပြီးမှဖျားခင်မိန့်တော်မူသောအရက်တို့ထသွားလေ၏သုံးရမြောက်သောနေ့၌မျောကြည့်၍ထိုအရက်ကိုအဝေးကမြင်လျင်ငယ်သားနှစ်ယောက်ကိုနှစ်ယောက်တို့အားတင်တို့သည်ဤအရက်၌မြင်းနှင့်အတူနေရကြလေလောငါဒီသားနှင့်အတူထိုအရက်တို့တွား၍ကိုးကွယ်ခြင်းကိုပြုအံထိုအမှုပြေးမှတင်တို့စီတို့ပြန်လာအောင်မေဟုဆိုလေ၏ထိုအခါမီးရှုစရာထင်းကိုယူ၍သားဣဇက်အပေါ်မှာတင်ပြီးလျင်မီးနှင့်ဓာတ်ကိုမိမိလက်၌ကန်လျက်နှစ်ယောက်အတူသွားကြ၏သွားကြစဉ်တွင်ဣဇက်သည်အဘအာဗြဟံကိုအဘဟုခေါ်လျင်ငါသားငါရှိဟုအာဗြဟံထူလေ၏ဣဇက်ကလည်းမိပါ၏ထင်းလေးပါ၏မီးရှုစရာဘုတိုးတငယ်သည်အဘယ်မှာရှိသည်ဟုမေးလျင်အာဗြဟံကငါသားမြေရှုစရာဖို့တိုးတငယ်ကိုဖျားသခင်သည်မိမိအဖို့ပြင်ဆင်မူလိမ့်မည်ဟုဆိုလေ၏ထို့သောနှစ်ယောက်အတူသွား၍ဖျားသခင်မိန့်တော်မူသောအရက်သို့ရောက်ကြသောအခါအာဗြဟံသည်ယစ်ပလင်ကိုတည်၍ထင်းကိုခင်းပြေးလျင်သားဣဇက်ကိုချီနှောင်၍ယစ်ပလင်၌ထင်းပေါ်မှတင်ထား၏မိမိလက်ကိုဆန့်၍သားကိုတတ်ခြင်းကဓာတ်ကိုကိုင်ယူလေ၏ထိုအခါထာဝရဘုရား၏ကောင်းကင်တမန်ကအာဗြဟံကိုကောင်းကင်ပေါ်ကထူခေါ်လေ၏အာဗြဟံကအကျွန်ုပ်ရှိပါ၏ဟုရှောက်ရင်ထိုလူလင်ကိုမကြည့်မခိုက်နဲ့အလျင်းမပြုနဲ့တင်းဒီဘုရားရင်ကိုကြောက်ရွံ့သည်ဟုငါသည်ယခုငါသည်၏အကြောင်းမူကားတင်ဤသားတင်၌တယောက်သေးသောသားကိုငါတောင်း၍တင်းဒီငါကိုမငြင်းဟုမိန့်တော်မူ၏ထိုအခါအာဗြဟံသည်မျှော်ကြည့်၍မိမိနောက်မှခြုံဖုတ်၌ဂျူညစ်လျက်ရှိသောတိုးကိုမြင်လေ၏ထိုတိုးကိုပွား၍ယူပြီးလျင်မိမိသားကိုစားမြေရှုရာရစ်ပြု၍ပူဇော်လေ၏ထိုရက်ကိုယေဟောဝါဂျီရဲဟုအာဗြဟံသမုတ်လေ၏ထိုတို့နှင့်အညီတောင်ပေါ်မှာထာဝရဘုရားပြင်ဆင်တော်မူမေဟုယနေ့တိုင်အောင်ဆိုလိရှိသည်နှုတ်ကပတ်တော်အားဖြင့်ရောက်ခြင်းစီတိုင်းဖြာရှင်ကောင်းချစ်ပေးပါစေအာဗြဟံပုံမြင်လေးဖြစ်ပါတယ်ဘုရားသခင်ကအာဗြဟံကိုငါ့ကိုဘယ်လောက်ယုံတယ်လဲဘယ်လောက်ကြောက်ရွံ့တယ်လဲဆိုပြီးတော့မှဆန်းတက်ခဲ့ပါတယ်အသက်ကြီးပြီးမှပေးတဲ့တူတီတော်သားကိုနော်ပြန်တောင်းပါတယ်ဘုရားသခင်ကပြန်တောင်းတဲ့အခါမှာအာဗြဟံကလည်းနော်ဒါနာနဲ့စောစောထားပြီးမြေကိုကုန်းကြီးတင်ပြီးလျင်တခါတည်းသားကိုပေးဖို့မတွေ့ဝေပဲနဲ့ချက်ချင်းပြင်ဆင်တော့တာဖြစ်တယ်နောက်တနေ့တချို့တရားဟောဆရာတွေကတော့မိမနဲ့တိုင်ပင်ခိုင်းတယ်တညလုံးငိုခိုင်းတယ်ဆုတောင်းတာတို့ဘာတို့နော်ပြောပြီးမြဲကျမ်းစာအရကြည့်မယ်ဆိုရင်ဒါမျိုးမရှိဘူးဘုရားကတောင်းတယ်ဖြစ်ချက်ချင်းပဲနောက်တနေ့ဘုရားကိုပေးဖို့အဲ့ဒီသားကိုနော်ပြင်ဆင်တာကိုကျွန်တော်တို့တွေ့ရတယ်တူတူနဲ့ပြောရမယ်ဆိုရင်သူ့သားတော်မှသူ့အဖေစီမှာပြောလဲအဖေရင်နော်ဒီမှာမီးလဲပါတယ်ဓာတ်လဲပါတယ်တိုးတကယ်ကြတော့တိုးရမယ်မှာလဲနော်အာဗြဟံကဖျားပြင်ဆင်လိမ့်မယ်ဒါရဲ့ဆိုပြီးတော့မှတွားပြီးတော့မှယစ်ပလင်ကိုတေးတဲ့တူတူနဲ့ထင်းပေါ်မှာသူ့သားကိုကျူးနဲ့တုပ်ပြီးတော့မှတင်တယ်ပြီးရင်ဓာတ်ထုတ်ပြီးတော့မှတတ်ဘူးတကယ်တတ်ဘူးလို့လားအာဗြဟံရဲ့နှလုံးသားထဲမှာတော့ဖယားသခင်ကတောင်းတဲ့နေ့ကနေစပြီးတော့မှသူ့သားကိုသူတတ်ပေးသားဖြစ်တဲ့စိတ်နှလုံးထဲမှာတကယ်တတ်ဘူးအာဗြဟံကနော်သူတရုပ်ဆောင်တာမဟုတ်ဘူးတကယ်ပေးခဲ့ပါတကယ်တတ်ဘူးလေလို့ရောဖယားသခင်ကဟဲ့တော်တော့နော်ဒီမှာထာဝရဘုရားကောင်းကင်တမန်ဆိုတာဒါယူကောင်းကင်တမန်မဟုတ်ဘူးဒါဓမ္မဟောင်းမှာယေရှုနော်ယေရှုဓမ္မဟောင်းမှာယေရှုရဲ့ထင်ရှားခြင်းလို့ကျမ်းစာပုဂ္ဂိုလ်တွေကပြောတာဖြစ်တယ်။ဘာကြောင့်လဲဆိုတော့ဒီထာဝရဘုရားကောင်းကင်တမန်ကအမြဲတမ်းပူးကွယ်ခြင်းကိုခံယူတာဖြစ်တယ်။ကောင်းကင်ယူကောင်းကင်တမန်ကပူးကွယ်ခြင်းကိုလက်မခံပါဘူး။ဆိုတော့
တကယ်တပ်ဖို့လေးလို့ရောဖရားတကယ်ဟဲ့အာပြမတားမလုံးနဲ့မင်းမပြီးလိမ့်မယ်မင်းနော်လက်မလိမ့်မယ်ချီချော်လက်ချော်ဖြစ်လိမ့်မယ်ဟာဆိုတော့ဖရားတကယ်ကိုယ်၌ကပြန်တားရအခုခက်စကားနဲ့ပြောမယ်ဆိုရင်ဖရားတကယ်ကအာပြရေမလုံးနဲ့ငါစတာပါကွာမင်းကငါစတာပါကွာဆိုပြီးတော့မှဖရားတကယ်ကလက်လျှော့အရှုံးပြီးကြတဲ့အခြေအနေရောက်ဒီနေ့အာပြဟဲ့ယုံကြည်ခြင်းကထိုးချပါတယ်တားကိုတကယ်တတ်ဖို့နော်ကျန်တဲ့ပုဂ္ဂိုလ်တယောက်ကသူ့စာအုပ်ထဲမှာရေးပို့ပါတယ်ကျွန်တော်တို့လည်းကျွန်တော်တို့ Isaac ကိုတခါတလေပူဇော်တယ်တဲ့ကျွန်တော်တို့ရဲ့အချစ်ဆုံးကျွန်တော်တို့ရဲ့အကြိုက်ဆုံးကျွန်တော်တို့ရဲ့တတ်မြတ်ဆုံးကျွန်တော်တို့ရဲ့တာမို့ထားဆုံးနေဘုရားသခင်ကိုပေးတယ်ဆိုပြီးတော့မှပူဇော်ကြတယ်ဆုတောင်းကြတယ်တကယ်တော့တကယ်တတ်ဖို့လေလို့ရောကျွန်တော်တို့ရဲ့ဓာတ်ကတော့တန်ဓာမဟုတ်ဘူးတဲ့ရာဘာချက်ပေါင်ဓာတ်ဖြစ်တယ်တဲ့ရာဘာဓာတ်ကတော့ Isaac ကိုတတ်လည်းမတည်ဘူးအပေါ်ကနေလဲဟေးမတတ်နဲ့ရက်ဆိုပြီးတော့မှနမိတ်လက္ခဏာလည်းမဖြစ်ဘူးကျွန်တော်တို့ကတော့အရင်ပဲပြန်ပြန်ရတယ်တဲ့နမိတ်လက္ခဏာလည်းမတွေ့ဘာကြောင့်နမိတ်လက္ခဏာမတွေ့တာလဲကျွန်တော်တို့ Isaac ကိုတကယ်တတ်ဖို့ဘယ်သူမှမလုပ်ရဲကြဘူးเนาะအာပြာကတော့တကယ်တတ်ဖို့တန်ဓာကြီးနဲ့เนาะတကုံအားမွေးပြီးတော့မှတကယ်လက်မြောက်ပြီးတော့မှထိုးဖို့တကယ်လုပ်တဲ့အခါမှာဖျားတကယ်ကအရှုံးပြီးသွားတာဖြစ်တယ်ပြောရမယ်ဆိုဖျားရဲ့စိတ်ကိုနိုင်သွားတယ်သူ့ရဲ့ယုံကြည်ခြင်းကအဲ့ဒါကြောင့်ယုံကြည်ခြင်းရဲ့ဖခင်လို့တင်စားခြင်းခံရတာဖြစ်တယ်။ဟောအားပြတက်တာကြည့်ကျွန်တော်တို့ဆိုရင်တားတပ်ဖို့နေနေတာတချို့ယုံကြည်သူတွေကုသားသမီးကိုသူများကနည်းနည်းဆောင်းပြောတာတော့မခံနိုင်တဲ့လူတွေတော့များစွာရှိတယ်။ဘုရားကျောင်းဖွင့်မယ်ဆိုရင်ဒီနေ့ဆိုရင်ဘုရားကျောင်းမှာတချို့ဘုရားကျောင်းတွေမှာကလေးတွေဆော့ကြတယ်စူကြတယ်နော်အတန်တွေအဲ့လိုမျိုးအတန်ဒီဆိုတဲ့အခါမှာအေးနင်ကလေးနည်းနည်းထိအောင်လို့တင်းဦးဆရာပဲပြပြအခြားတယောက်တင်းထောက်ပြီးပြောတဲ့အခါမှာတကယ်ပဲစိတ်ကောက်ပြီးတော့မှဘုရားကျောင်းတော်မလာချင်တဲ့လူတွေယုံကြည်သူတွေယနေ့မှရှိတတ်တာဖြစ်တယ်။ကိုသားသမီးကိုဘုရားအတပ်ဖို့နေတာနည်းနည်းဆောင်းပြောတာခံရရင်တော့မှကျွန်တော်တို့မကြည့်နိုင်ဘူးဖြစ်တယ်။အဲ့ဒါကြောင့်သားကိုတတ်ဖို့ကတော့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကတော့ဝေးသေးတာဖြစ်တယ်။ဆိုတော့ကျွန်တော်တို့ဒီလူတော်ညံ့ကျွန်တော်မေးတဲ့အခါမှာဘာဖြစ်လို့ဖျားခင်ကတူတီရောသားကိုအာပြန်စီမှာတောင်းတဲ့အခါမှာအာပြန်ကချက်ချင်းပေးရတယ်လေဘာဖြစ်လို့ပေးနိုင်တာလဲလို့ကျွန်တော်မေးတဲ့အခါတော်များများကခုနကကြမ်းပိုက်လို့ပဲဖျားကိုကြောက်လို့ဆိုပြီးတော့မှဖြေကြပါတယ်ဖျားကိုကြောက်တာလည်းမှန်တယ်နော်အာပြန်ကဖျားကိုကြောက်တယ်ဒါပေမဲ့ဖျားကိုကြောက်တယ်လို့ပြောတဲ့အခါမှာတရေကြောက်တယ်လို့နော်တရေကြောက်တယ်လို့ဖျားကိုကြောက်တဲ့ပုံစံတော့မဟုတ်ပါဘူးကျမ်းစာကိုကျမ်းစာဖြေခိုင်းမယ်ဆိုရင်ကျွန်တော်တို့အဖြေကရှိပါတယ်ကျွန်တော်တို့ဟေဘရဲခန်းကြီး7အငယ်7မှာကျွန်တော်တို့ကြည့်မယ်ဆိုဟေဘရဲဩဝါဒစာခန်းကြီး7အငယ်7အာဗြဟံဒီစုံစမ်းတော်မူခြင်းကိုခံရတော့ကယုံကြည်ခြင်းအပြင်ဣဇက်ကိုပူဇော်၏ဣဇက်၌သာတင်၏အမျိုးတည်လိမ့်မည်ဟုသောဗျာဒိတ်တော်မှစ၍ဂတိတော်များကိုခံရတော်သူသည်မိမိ၌တယောက်တည်းသောထိုသားကိုပူဇော်၏ထို့သောပူဇော်သောအခါတေခြင်းမှထမြောက်စေခြင်းကဖျားသခင်တတ်နိုင်တော်မူသည်ကိုသူသည်အောက်မေ့၏ထိုသားကိုပုံစကားအပြင်တေခြင်းထဲကရ၏ဖျားရှိကောင်းကြည့်ပေးပါစေအာဗြဟံကတူတီတော်သူ့ရဲ့သားဣဇက်ကိုဘာဖြစ်လို့ပူဇော်စေရဲတယ်လဲပေါ့နော်ဖျားသခင်ဘုရားကိုကြောက်လို့ဆိုတာတဲ့ဘုရားကိုယုံကြည်လို့เนาะသူရဲ့ယုံကြည်ခြင်းလို့ဟေဘရဲဩဝါဒစာဆောင်ကအဖြေပေးတာဖြစ်တကယ်လို့မြတ်သူကဣဇက်ကိုတတ်လို့ဣဇက်ကတည်သွားမယ်ဆိုရင်တော့မှတည်ခဲ့မယ်ဆိုရင်တော့မှဘုရားသခင်ကပြန်ရှင်စေနိုင်တယ်ပြန်ထမြောက်အောင်လုပ်နိုင်တယ်ဆိုတဲ့ယုံကြည်ခြင်းကြောင့်ဖြစ်တယ်တဲ့ဆိုတော့အာဗြဟံရဲ့ယုံကြည်ခြင်းဟာဘုရားသခင်ကအားလုံးတတ်နိုင်တယ်ဘုရားသခင်ကမတတ်နိုင်တာမရှိဘူးမလုပ်နိုင်တာမရှိဘူးဣဇက်တီခဲ့ရင်တော့မှဘုရားသခင်ကပြန်ရှင်အောင်လုပ်နိုင်တယ်အဲ့လောက်ထိဘုရားသခင်ကိုယုံတာဖြစ်တယ်အရာခတ်သိမ်းကိုတတ်နိုင်တော့ဘုရားနော်အာဗြဟံကဘုရားကိုဘယ်လိုယုံတယ်လဲနော်ဘုရားစိတ်ကိုနိုင်တော့သူကဘယ်လိုယုံတယ်လဲ
ယောမဩဝါဒစာခန်းကြီးလေးအငယ်7ခုမှာရှိပါတယ်ဘယ်လိုယုံလဲဆိုတော့ငါသည်တင်တို့လူမျိုးအများတို့၏အဘဖြစ်စေ၏ဟုကျမ်းစာ၌လာရည်နဲ့ညီထိုအာဗြဟံဒီကတေလိုသောသူတို့ကိုရှင်စေတော်မူထသောမဖြစ်သေးသောအရာတို့ကိုဖြစ်သောအရာကဲ့သို့မာထားတော်မူသောဖျားသခင်တည်ဟူသောကိုယ်တိုင်ယုံကြည်သောဖျားရှိတော်၌ခတ်သိမ်းသောငါတို့၏အဘဖြစ်တဲ့တူတူနဲ့ပြောရမယ်ဆိုရင်အာဗြဟံကဖျားကိုဘယ်လိုပုံစံနဲ့ယုံလဲဆိုတော့တည်သောသူကိုရှင်စေတဲ့ဖျားမဖြစ်သေးသောအရာတို့ကိုဖြစ်ပြေးသားကဲ့သို့ပြောသောဖျားကိုယုံတယ်တည်သောသူကိုရှင်စေသောဖျားမဖြစ်သေးတဲ့အရာတွေကိုဖြစ်ပြေးသားကဲ့သို့ပြောသောဖျားအာဗြဟံကယုံတယ်တဲ့တနည်းအားဖြင့်ပြောမယ်ဆိုရင်တေခြင်းတရားဆိုတာလူကြီးအတွက်နောက်ဆုံးဂိတ်ဆုံးဖြစ်တယ်အကြီးမားဆုံးစိန်ခေါ်မှုဖြစ်တယ်တေခြင်းတရားပေါ်မှာဘယ်သူမှအလွတ်လုံနိုင်တဲ့လူတေခြင်းတရားကိုလွန်ဆန်နိုင်တဲ့လူမရှိဘူးဒါပေမဲ့အာဗြဟံကလူတွေအတွက်အခက်ဆုံးနောက်ဆုံးစိန်ခေါ်မှုဖြစ်တဲ့တည်တဲ့သူတော်ရှင်စီပြန်ရှင်အောင်လုပ်နိုင်တာကဖျားဖြစ်တယ်အဲ့ဒီဖျားကိုသူယုံတာဖြစ်တယ်ဖျားရှင်နာမတော်ဘုံကြည်ပါစေအဲ့ဒါကြောင့်ယုံကြည်ခြင်းရဲ့ဖခင်ဆိုတာကိုသူခေါ်ဝေါ်တမှုချင်းခံရတာဖြစ်တယ်အရာခတ်သိမ်းကိုတတ်နိုင်တော်ဘုရားတေပေးသားတော်ရှင်စေတဲ့ဘုရားဒီနေ့တင်ရဘဝမှာအချီနေဘလောက်ပဲစိုးပါစေဒီနေ့ပတ်ဝန်းကျင်မှာကဘာကြီးတေပေးသားကိုရှင်စေတဲ့ဘုရားမဖြစ်သေးတဲ့အရာတွေကိုဖြစ်ပြီးသားကဲ့သို့ပြောတော်ဘုရားတင်ယုံကြည်တယ်ဆိုရင်ဒီနေ့တေပေးသားတင်ရဲ့မျော်လင့်ချက်ပြန်ပြီးတော့မှရှင်တန်လာမှာဖြစ်တယ်ယေရမိအခန်းကြီး30နဲ့အငယ်20ခုမှာဘာပြောလဲဆိုတော့ငါမတတ်နိုင်သောအရာတစ်စုံတစ်ခုရှိလိမ့်မလို့တဲ့ဘုရားကပြောတယ် Is there anything too hard for the Lord ဘုရားကအတွက်အမတန်ခက်ခဲတဲ့အရာရှိပါသလားတဲ့ယေရမိအခန်းကြီး30နဲ့အငယ်20ခုမှာဘုရားကအတွက်အမတန်ခက်ခဲတဲ့အရာရှိပါသလားတဲ့ဒီမေဆုနဲ့ကျွန်တော်အတွက်တော့ရင်ဆိုင်နေရတဲ့ကြုံတွေ့နေရတဲ့အခြေအနေတွေတာခက်ခဲကောင်းခက်ခဲနိုင်တယ်ကျွန်တော်ခွန်အားနဲ့မနိုင်ဘူးနော်ကျွန်တော်ရဲ့အစွမ်းတတိနဲ့မနိုင်ဘူးကျွန်တော်ရဲ့အသိဉာဏ်နဲ့မတတ်နိုင်ဘူးကျွန်တော်မှာရှိတဲ့ပညာကျွန်တော်ရဲ့အရေးချင်းနဲ့မတတ်နိုင်ကျွန်တော်တို့အတွက်ဒီတောင်ကကြီးလွန်းတယ်ဒီပြဿနာကကြီးလွန်းတယ်ရှုပ်ထွေးလွန်းတယ်ခက်ခဲလွန်းဥပရိယတော်မှာခက်ခဲလွန်းတယ်မဖြစ်နိုင်ဘူးတဘာဝတရားအဖြစ်မဖြစ်နိုင်ဘူးဥပရိယမဖြစ်နိုင်ဘူးထုံးစံတလိယမဖြစ်နိုင်ဘူးနာမမေဆွေနှုတ်ကပတ်တော်ကပြောတယ်ထာဝရဘုရားအတွက်တအားခက်ခဲတဲ့အရာရှိပါသလားတဲ့ကျမ်းစာကပြောပါတယ် Nothing is impossible with God ဘုရားသခင်တတ်နိုင်တော်မမူသောအမှုမရှိလူကာခန်းကြီးအငယ်30ခုဘုရားသခင်မတတ်နိုင်တဲ့အမှုမရှိပါဘူးတဲ့မာကုခန်းမာတေခန်းကြီး7အငယ်26 With God all things are possible ဘုရားသခင်နဲ့တာဆိုရင်အရာခတ်သိမ်းဟာဖြစ်နိုင်တယ်အရာခတ်သိမ်းကိုတတ်နိုင်တဲ့ဘုရားအာဗြဟံယုံကြည်တဲ့ဘုရားတည်တော်သူရှင်စေတဲ့ဘုရားမဖြစ်သေးတဲ့အရာတွေကိုဖြစ်ပြီးသားကဲ့သို့ပြောတော်ဘုရားမဖြစ်သေးတဲ့တင်းအိမ်မက်ယူပါယုံတွေခင်ဗျားမှာပြဿနာဖြေရှင်းဖို့နီလန်လုံးဝမရှိတဲ့ဗလာကွက်လက်ဘုရားသခင်ကဖြစ်ပြီးသားကဲ့သို့အဖြေရှိပြီးသားကဲ့သို့ပြောတော်ဘုရားဖြစ်တယ်ဘုရားရှင်နာမတော်ဘုန်းကြီးပါစေဘုရားသခင်မတတ်နိုင်တာမရှိဘူးဘုရားသခင်နဲ့တာလေဘုရားသခင်နဲ့တာစုနေအားလုံးဟာတတ်နိုင်တယ်တဲ့တမန်ကျမ်းစာဟုတ်ပြီခရိယန်တိုင်းတော့တည်ပါတယ်တမန်ကျမ်းစာအပြင်
တာမန်အတိညာအပြင်ဘုရားကစัจ java လာကြီးကိုဖန်ဆင်းတဲ့အားလုံးတတ်နိုင်တဲ့အားလုံးလုပ်နိုင်တဲ့တည်တဲ့လက်ခံတဲ့ယုံကြည်တဲ့အားလုံးတတ်နိုင်တယ်ဆိုတာဒါပေမဲ့ခက်တာကကျွန်တော်အတွက်သူလုပ်ပေးပါမလားကျွန်တော်အတွက်လုပ်ပေးနိုင်ပါမလားအဲ့ဒါခက်ခဲနေတယ်ဘုရားသခင်ကအားလုံးတတ်နိုင်တယ်နော်အမြဲတမ်းကြားရတယ်တရားဟောဆရာတွေတေဝဆရာတွေမှုတော်ဆောင်တွေတရားဟောတာကျမ်းစာအဖြစ်လည်းတည်တယ်ဘုရားသခင်အားလုံးတတ်နိုင်တယ်လက်ခံပါတယ်ယုံကြည်ပါတယ်ယနေ့ရောသင်ပြတ်တာတဲ့ဘဝမှာသူတကယ်လုပ်ပေးမလားလုပ်ပေးနိုင်လားဆိုတာတေချာဆန်းစစ်ကြည့်ရင်တော်တော်များများကဒီယုံကြည်ခြင်းမရှိပါဘူးဘုရားသခင်တတ်နိုင်တယ်ဆိုတဲ့အတိတရားနဲ့ပဲအသက်ရှင်ကြဘုရားသခင်အားလုံးတတ်နိုင်တယ်အားလုံးတတ်နိုင်တယ်အဲ့ဒါနဲ့ခင်ဗျားဘဝမပြောင်းလဲသေးပါဘူးခင်ဗျားဘဝမှာအလုတ်မဖြစ်သေးပါဘူးခင်ဗျားရဲ့ပြဿနာတွေနော်မဖြေရှင်းသေးပါဘူးဘုရားသခင်ရဲ့တတ်နိုင်ခြင်းတော့ဟုတ်ပါတယ်တဲ့အတွက်သူ့ရဲ့တတ်နိုင်ခြင်းခင်ဗျားယုံကြည်ဖို့လိုအပ်တယ်ဒီယနေ့မှာတဲ့အတွက်လှုပ်ပေးခြင်းနဲ့လှုပ်ပေးနိုင်တယ်ဆိုတဲ့ယုံကြည်ခြင်းလိုအပ်တာဖြစ်တယ်ဘုရားသခင်အားလုံးတတ်နိုင်တယ်ဆိုတော့လူတိုင်းသိတာပေါ့တာမှန်ဒါပေမဲ့ဒီနေ့နှုတ်ကပတ်တော်ကိုတေချာနားထောင်တဲ့အခါမှာဝိညာဉ်တော်ဖွင့်ပြချက်ရတဲ့အခါမှာဘုရားသခင်ဒီအားလုံးတတ်နိုင်တယ်အဲ့လိုမဟုတ်ကျွန်တော်အတွက်ဒီကိစ္စတတ်နိုင်တယ်ကျွန်တော်အတွက်ဒီပြဿနာဖြေရှင်းပေးနိုင်တယ်ကျွန်တော်အတွက်ဒီလမ်းဖွင့်ပေးနိုင်တယ်သူမလုပ်နိုင်တာမရှိဘူးမိတ်ဆွေမှာဒီတက်တီရှိဖို့လည်းအရေးကြီးလို့ဒီယုံကြည်ခြင်းရဖို့လည်းအရေးကြီးတာဖြစ်တယ်မိတ်ဆွေမှာရောတက်တီဘယ်လောက်ရှိဘုရားခင်အားလုံးတတ်နိုင်တယ်အဲ့လိုမဟုတ်ဘူးဘုရားခင်ကတကယ်တတ်နိုင်တာကျွန်တော်ဘုရားမှာဒါဒီလို့ပေးခဲ့တယ်တဘာဝတရားရမဖြစ်နိုင်တာတွေလူထုံးစံရမဖြစ်နိုင်တာတွေလူတွေရဲ့ယဉ်ကျေးမှုရမဖြစ်နိုင်တာတွေဥပရိယမဖြစ်နိုင်တာတွေကျွန်တော်ဘဝမှာစီးပညာရမဖြစ်နိုင်တာတွေစီးပွားရေးလုပ်ငန်းသဘောရမဖြစ်နိုင်တာတွေကျွန်တော်ဘဝမှာဒါတွေဖြစ်ခဲ့တယ်ကျွန်တော်မှာတက်တည်အများကြီးရှိပါတယ်ဒီရှင်ရင်နဲ့ပတ်သက်လို့တက်တည်ထောက်ထားတယ်ကျွန်တော်မှာရှိတယ်ဘုရားသခင်ကအားလုံးတတ်နိုင်တယ်ဥပရိရဲ့အထက်မှာလည်းအများကြီးလုပ်ပေးနိုင်တဲ့ဘုရားဖြစ်တယ်ကျွန်တော်ဘဝမှာတက်တည်ရှိပါတယ်အဲ့ဒါကြောင့်ပြဿနာဒုက္ခကျွန်တော်ကြုံတဲ့အခါမှာလွယ်နဲ့စိတ်ဓာတ်မကြတာဒီတက်တည်တွေကရှိခဲ့လို့ဖြစ်ပါတယ်ဘုရားသခင်ဒီတဘာဝအလိုတော်ဘုရားဒီနေ့ကျွန်တော်ကိုယ်ကွယ်တော်ဘုရားအာဘိဟာယုံကြည်တော်ဘုရားဖြစ်ပါတယ်ကျွန်တော်အတွက်ဒီနေ့လို့ပေးနိုင်သလားဘုရားသခင်ကတော့အားလုံးတတ်နိုင်တယ်ဘုရားနဲ့သာဆိုရင်မဖြစ်နိုင်တာမရှိဘူးနော်ကျမ်းစာကပြောပြီးပြီဒါဝရဘုရားတွေ့အမတန်ခက်ခဲလို့လေဆိုတာမရှိဘူးတဲ့ဒါပေမဲ့တင်ဘဝမှာဖြစ်လာမှုရသူရဲ့တတ်နိုင်ခြင်းတွေရှမာကုခရစ်ဝင်ကျမ်းခန်းကြီး9အငယ်23 All things are possible for those who believe ယုံကြည်သောသူအတွက်အားလုံးတတ်နိုင်တယ်ဖခင်ရဲ့တတ်နိုင်ခြင်းကိုပဲဒီတိုင်းအတိညာနဲ့မှမထားနဲ့နှလုံးသားထဲမှာငါအတွက်သူတတ်နိုင်တယ်ငါအတွက်သူလုပ်ပေးနိုင်တယ်ယုံကြည်သောသူအတွက်အားလုံးဟာဖြစ်နိုင်တယ်လို့ကျမ်းစာပြောတာဖြစ်တယ်ရှင်မာကုခရစ်ဝင်ကျမ်းခန်းကြီး9အငယ်23ယေရှုကလည်းသင်သည်ယုံကြည်နိုင်သောယုံကြည်သူဖြစ်လျင်ခတ်သိမ်းသောအမှုတို့ကိုတတ်နိုင်သည်ဟုမိန့်တော်မူ၏သင်သည်ယုံကြည်သောယုံကြည်သောသူဖြစ်လျင်ဒါပဲအရေးချင်းကနော်ဘွဲ့ဘယ်လောက်ရမှာကျမ်းစာပင်ကခောက်ဖတ်မှာဘယ်နှကြိမ်ဆုတောင်းမှလည်းမဟုတ်ပါဘူးတည်းတပတ်မှဘယ်နှကြိမ်အစာရှောင်မှမဟုတ်တင်ယုံကြည်သောယုံကြည်သောသူဖြစ်ရင်ခတ်သိမ်းသောအမှုဟာတင်အတွက်ဖြစ်လာမယ်တင်ဘဝမှာနမိတ်လက္ခဏာတွေဖြစ်လာမယ်တင်ဘဝမှာတဘာဝလူတွေမြင်ရမယ်ဖခင်ရဲ့တတ်နိုင်ခြင်းတွေမြင်ရမယ်
用几多度接落，用几多度接连，确定我们得难的。用几多度 ，Korean 那个没用几度，那没打 Korean 就打耶稣那来的都ပြော了，那没俺对，啊，改变心ဖြစ်တယ်လို့ယုံကြည်ခြင်းမရှိဘူးငါတီကောင်းကင်ရောက်မယ်ဆိုတာမယုံငါပြစ်ကူစားသူခံခဲ့ပြီးငါရဲမတော်တော့ဘူးလို့မယုံနဲ့နော်ယုံကြည်တော်သူဆိုတာယေရှုဟာဖခင်သားဖြစ်တယ်တည်ခြင်းကိုအောင်တော်ဖခင်ဖြစ်တယ်ကျွန်တော်အတွက်တည်ခံပေးတော်ဖခင်ဖြစ်တယ်သူ့ရဲ့ဓာတ်ချက်တော်အဖြစ်ကျွန်တော်အနာငင်းခြင်းရတယ်သူရှင်ပြထမြောက်ခြင်းအပြင်တည်ခြင်းတရားပေါ်မှာတော့ကျွန်တော်အောင်မြင်တော်သူဖြစ်တယ်ဒီနေ့ခတ်သိမ်းတော်မူကျွန်တော်ပြဿနာသူဖြေရှင်းပေးမှဖြစ်တယ်လမ်းမရှိတဲ့နေရာမှာနော်တောအုပ်ကြီးထဲမှာ highway လမ်းမကြီးခင်းပေးမဲ့သူဖြစ်တယ်ရီမရှိတဲ့နေရာမှာလွန်ပြင်းဆန်းရည်မြစ်ရည်ပေါက်စီမှာဖြစ်တယ်ယုံကြည်တော်သူဖြစ်ဖို့အရေးကြီးတာဖြစ်တယ်ဘုရားရှင်နာမတော်ဘုန်းကြီးပါစေကဲယုံကြည်တော်သူအတွက်ခတ်သိမ်းတော်မူတော့ဖြစ်နိုင်တယ်လက်တွေ့ကြကြယုံကြည်တာကိုဘယ်လိုလုပ်မလဲရှင်မသက်ခရစ်ဝင်ကျမ်းခန်းကြီး21အငယ်21မှာကျွန်တော်တို့တွေ့ရ21ယေရှုကပြောလဲဆိုတော့ယေရှုကလည်းငါမှန်ကန်သူဒီကတင်တို့ဒီယုံမှချင်းနဲ့ကင်းသောယုံကြည်ခြင်းရှိလျင်သင်္ဘောတဖန်ပင်၌ပြုတကယ်တော့တင်တို့ပြုနိုင်နေတာမကထူတောင်ကိုပင်နေရာမှရှိလောပင်လေ၌ကြလောဟုဆိုလျင်စုရိတိုင်းဖြစ်လိမ့်မည်ယုံကြည်ခြင်းပါလက်ပထနာပြုတော်ပြု၍ဆုတောင်းသမျှတို့ကိုတင်တို့ဒီရကြလိမ့်မည်ဟုမိန့်တော်မူ၏ယုံကြည်တော်သူကတော့အလကားမနေဘူးယုံကြည်တော်သူကတော့အိတ်နေတာမဟုတ်ဘူးယုံကြည်တော်သူကအမိန့်ပေးတယ်ဝန်ခံတယ်နှုတ်ကပတ်တယ်တင်မောတပန်ပင်ယေရှုကအမိန့်ပေးပြီးတော့မှနာခါမယOh, we sorry ba connection ခဏဖြစ်သွားလို့ဆိုတော့ယေရှုအသင်းဘောတပန်းပင်ကိုအမိန့်ပေးချိန်ဆဲတဲ့အခါမှာ6တိသွားတယ်ချက်ချင်း6တိသွားတာတော့မဟုတ်ပါဘူးနောက်တနည်းမနေ့မှတပည့်တော်တွေတွေ့ရတယ်ချိန်နာကအမိန့်ပေးတာကမနေ့ကဖြစ်တယ်6တိသွားတာကမနေ့လူကြီးရဲ့မြင်မှာတော့ချက်ချင်းမ6ဘူးပေါ့နော်ဒါပေမဲ့ကျမ်းစာပြောတာကအမြစ်ကနေစပြီးတော့မှ6တွေ့တယ်အကိုင်းရခက်တိဆိုတော့ပါယေရှုကမနေ့ကသင်္ဘောတစ်ပန်းပင်ကိုအမိန့်ပြီးချိန်လိုက်တဲ့အချိန်မှာလူတွေမမြင်တဲ့ညီကြီးအောက်မှာအမြစ်ကနေစ6တွေ့သွားတာဖြစ်တယ်။အညာလုံး6တွေ့ပြီးတော့မှနောက်တစ်ရက်ကြာအပင်တစ်ခုလုံးအကိုင်းပါအကိုင်းအလက်ပါအရွက်ပါ6တွေ့တာကိုပဲတပည့်တော်တွေမြင်ရတယ်။ဆိုတော့ကျွန်တော်တို့ဒီနေရာမှာယေရှုဘာတုံတင်လဲယုံကြည်ခြင်းကိုတွင်တင်တယ်ယုံကြည်ခြင်းကိုတွင်တင်တဲ့အခါမှာယုံကြည်ခြင်းကဘာပါလာလဲနှုတ်ကပါလာတယ်အမိန့်ပေးခြင်းဆုတောင်းခြင်းကပါလာတယ်အဲ့ဒါကြောင့်ဘုရားသခင်ဒီအရာခတ်သိမ်းကိုတတ်နိုင်တယ်မနဲ့တော့တစ်ဆက်လူတိုင်းသိတယ်ဘုရားသခင်ဒီယုံကြည်တော်သူအတွက်အားလုံးတတ်နိုင်ကျွန်တော်အတွက်တတ်နိုင်တယ်မနဲ့နှလုံးသားထဲမှာယုံပြီးနောက်တစ်ဆင့်ကတော့နှုတ်နဲ့ယုံကြည်တာကိုကျွန်တော်တို့ဝန်ခံမှုတော့မဟုတ်ဖျားခင်စီစွတ်တောင်းမှုဖြစ်ပါတယ်လူတွေရဲ့မြင်မှာတော့ချက်ချင်းယုံလောကမှာမမြင်ရသေးပေမဲ့တင်ဝန်ခံလိုက်တဲ့ဝိညာဉ်လောကထဲမှာအရာခတ်သိမ်းဟာပြောင်းလဲနေပြီဖြစ်တယ်တင်ဘောတပန်းပင်ဟာလူရဲ့အမြင်မှာမြေကြီးပေါ်မှာချက်ချင်းမချောက်သိပြီမဲ့မြေကြီးအောက်မှာအမြစ်ကနေစာ6တွေ့နေပြီဖြစ်တယ်။အဲဒါကြောင့်တင်ယုံကြည်ခြင်းနဲ့ပြောတဲ့အရာများဆုတောင်းတဲ့အရာများမဖြစ်ဘူးလို့မခံယူပါနဲ့။ချက်ချင်းအတိမမြင်ရပြီမဲ့ဒီနေ့မမြင်နိုင်တဲ့လောကထဲမှာဖျားသခင်ကအလုပ်လုပ်နေတာဖြစ်တယ်။ဖျားရှင်နာမတော်ဘုန်းကြီးပါစေ။ဆိုတော့တင်တို့ဒီယုံကြည်ခြင်းပါဠိပဋ္ဌနာပြုမယ်ဆုတောင်းမယ်ဆိုရင်တင်တို့တောင်းသမျှရကြလိမ့်မယ်။ဘုရားသခင်အားလုံးတတ်နိုင်တယ်။ယုံကြည်တော်သူအတွက်ခတ်သိမ်းတော်မူဖြစ်နိုင်တယ်။ယုံကြည်ခြင်းပါလျက်ပဋ္ဌနာပြုတော်သူ
စကားပြောတော်သူအမိန်ပေးတော်သူဆုတောင်းတော်သူပေါ့အတီးကိုမြင်ရတဲ့အခွင့်ဘုရားရှင်ကပေးတာဖြစ်တယ်ကဲဒါဆိုရင်ကျွန်တော်တို့ဘုရားခင်ကအရာခတ်သိမ်းကိုတတ်နိုင်တယ်ဆိုတဲ့ဟာကျွန်တော်တို့အတွက်ဖြစ်လာဖို့ရကျွန်တော်တို့ဘဝမှာလက်တွေ့ကျွန်တော်တို့ခံစားဖို့ရပါလို့အပ်လဲကြားထဲမှာယုံကြည်ခြင်းတရားကလိုအပ်တာဖြစ်တယ်ဘုရားရဲ့တတ်နိုင်ခြင်းကိုကျွန်တော်တို့ပေါ်မှာမြင်တွေ့ဖို့ရဘုရားတတ်နိုင်တာကောင်းတယ်ပဲဦးနောက်တယ်ပဲတည်တဲ့အဆင့်မဟုတ်ပဲနဲ့ကျွန်တော်တို့ဘဝမှာခံစားဖို့ရပေါင်းကူတရားကတော့ယုံကြည်ခြင်းပဲဖြစ်တယ်ဘယ်လိုယုံရမလဲဘုရားကအားလုံးတတ်နိုင်တယ်ဆိုတာအာဘိဟံကဲ့သို့ယုံမှုဖြစ်တယ်တည်တော်သူပင်ရှင်းစေတယ်မလုံနိုင်တာဘုရားမှမရှိဘူးဒါပေမဲ့ခေတ္တကငါတို့ကအာဘိဟံကဲ့သို့မယုံကြည်နိုင်ဘူးအာဘိဟံကဲ့သို့ကုသားကိုပေးရလောက်အောင်ပူဇော်ရလောက်အောင်တိုက်ရလောက်အသက်ပေးလိုက်ရကျွန်တော်တို့မှာအဲ့လောက်ကြီးမားတဲ့ယုံကြည်ခြင်းမရှိဘူးယုံကြည်ခြင်းဖခင်လည်းကျွန်တော်တို့ကမဖြစ်နိုင်ဘူးဒါဆိုရင်ကျွန်တော်တို့မျှော်လင့်ခြင်းမရှိဘူးလားမျှော်လင့်ချက်ရှိပါအာဘိဟံကဲ့သို့ယုံကြည်ခြင်းမကြီးမားတော့ညာလည်းပဲအရာခတ်သိမ်းဟာတင့်အတွက်ဖြစ်နိုင်ပါတယ်နမိတ်လက္ခဏာတဘာဝလူတွေတင့်အတွက်ဖြစ်နိုင်ပါတယ်ဘာကြောင့်လဲသိလားယုံကြည်ခြင်းကိုပေးတဲ့လူအဲ့ဒီယုံကြည်ခြင်းကိုမွေးဖွားပေးတဲ့လူအဲ့ဒီယုံကြည်ခြင်းကိုပိုင်ဆိုင်တဲ့လူအဲ့ဒီယုံကြည်ခြင်းအားနည်းတဲ့အခါမှာကြဆင်းတဲ့အခါမှာပြည့်စုံလင်စီတဲ့အားဖြစ်ပေးတဲ့လူဘယ်သူလဲယေရှုတင်မှာရှိနေတာဖြစ်တယ်ကျွန်တော်တို့မှာရှိနေတာဖြစ်တယ်အာဘိဟံကယေရှုကိုမမြင်ခဲ့ပါသူမျက်စိနဲ့ယေရှုကိုမြင်ခြင်းနဲ့မမြင်ခဲ့ပါအာဘိဟံမှာမဟုတ်ရှင်းတဲ့ရှင်းသူတွေကယေရှုကိုသာမြင်ခြင်းသူတို့ခက်မှမမြင်ခဲ့ဘူးမမြင်မဲနဲ့အဝေးကနေမျော်လင့်ချစ်နဲ့သူတို့တည်သွားကြတာဖြစ်ဒီနေ့ကျွန်တော်တို့ကသူတို့လောက်မျော်လင့်ခြင်းယုံကြည်ခြင်းမှအားမကြီးပြီမဲ့ကျွန်တော်တို့ကအခွင့်ထူးခံစားရတယ်အဲ့လောက်အားစိတ်ဆရာမလိုပါဘူးသူတို့အရာခတ်သိမ်းတတ်နိုင်တဲ့ယေရှုကျွန်တော်တို့မှာရှိတာဖြစ်တယ်ဟာလေလုယာဘုရားရှင်နာမတော်ဘုန်းကြီးပါစေဆိုတော့ဘယ်လောက်ယုံကြည်နိုင်တယ်လဲဆိုတာထက်ဘယ်သူကိုယုံကြည်တယ်လဲဆိုတာပူပြီးအရေးကြီးတာဖြစ်တယ်မမရဲ့အာဘိဟံရဲ့ယုံကြည်ခြင်းဖခင်တားတော်မှာပေးရတဲ့ယုံကြည်ခြင်းသူ့လောက်မယုံနိုင်ပါဒါပေမဲ့အရာခတ်သိမ်းမှုတကယ်တတ်နိုင်တဲ့ယေရှုအာကိုခြင်းဖြင့်ကျွန်တော်တို့အသက်တာမှာယေရှုကအရာခတ်သိမ်းကိုသူရဲ့တတ်နိုင်ခြင်းကိုကျွန်တော်ရဲ့အသက်တာမှာသူပြသမှာဖြစ်တယ်ယောဟန်ကြီး8အငယ်56မှာယေရှုကပြောလဲဆိုတင်တို့အဘအာဘိဟံဒီငါကြွလာမယ့်အချိန်ကာလကိုမျောခြင်းကအမြင်ခြင်းကအလိုအလိုရှိမြင်ရသောအခါဝမ်းမြောက်ခြင်းတို့ရောက်ပြီးကိုမိန်တော်မူ၏ငါကတားမြင်ခြင်းလားမင်းတို့အဖအာဘိဟံကသူမမြင်ခဲ့ရဘူးဒါပေမဲ့ကောင်းကင်ကနေပဲသူမြင်ပြီးတော့မှဝမ်းမြောက်တယ်တဲ့ယေရှုကိုမမြင်ဘူးတဲ့အာဘိဟံသူရဲ့အတွေ့အကြုံနဲ့ဘုရားတကယ်တခါတလေစကားပြောတယ်အိမ်မက်အပြင်ဗျာဒိတ်အပြင်ဒါပေမဲ့နေ့တိုင်းတော့မဟုတ်ဘူးတခါတလေသူကဆန်းတော်ဖြစ်တယ်တခါလေဘယ်ပေါ်ရမှမသိဘူးတခါလေစိတ်ကကြတယ်တခါတလေကြောက်တယ်သူလည်းအဲ့လိုမျိုးအတွေ့အကြုံဆန်းတော်ဝါထဲမှာဘုရားတကယ်ကိုယုံပစ်လိုက်တာဖြစ်တယ်အားလုံးတတ်နိုင်တယ်သူသားတည်တော့မှဘုရားကပြင်ရှင်းစေမယ်အဲ့လောက်ယုံကြည်ခြင်းအားကြီးတာဖြစ်တယ်ကျွန်တော်တို့ကသူ့လောက်အားမကြီးပါဘူးဒါပေမဲ့ကျွန်တော်တို့မှတက်တည်အထောက်ထားခိုင်လုံတဲ့အာမခံချက်ကျွန်တော်တို့မှရှိပါတယ်အဲ့ဒါပဲသူလေယုံကြည်ခြင်းကိုအစအဦးစီရင်၍ဆုံနေစီတော်ယေရှုကိုကျွန်တော်တို့ကြည်ဖို့ဖြစ်ပါတယ်ကျွန်တော်တို့ကျမ်းစာထဲမှာဟေဘရဲခန်းကြီး7အငယ်1ဟေဘရဲခန်းကြီး7အငယ်1ယုံကြည်ခြင်းကိုအစအဦးစီရင်၍
送人စီတော်မူသောသခင်ယေရှုကိုစစ်စစ်ထောက်ရှုကြကုန်အံ့ယုံကြည်ခြင်းကိုမွေးဖွားပေးတာယုံကြည်ခြင်းကိုအစာဦးစီရင်တာယုံကြည်ခြင်းရဲ့ပိုင်ရှင်ကျွန်တော်ကိုယုံကြည်ခြင်းပေးတာကအဲ့ဒီယေရှုဖြစ်တယ်အဲ့ဒီယေရှုကပဲကျွန်တော်ရဲ့ယုံကြည်ခြင်းကိုပြည့်စုံစေတယ်အားဖြည့်တယ်ယုံကြည်ခြင်းအသက်ကြရှိပါတယ်ကျွန်တော်ဟာဒါပေမဲ့ယေရှုကပြည့်စုံစေပါတယ်အဲ့ဒီယေရှုကိုစစ်စစ်ကြည့်ရှုတဲ့အခါမှာအဲ့ဒီယေရှုကဘာလုပ်လဲမချမ်းသာသောလူကိုချမ်းသာစေတယ်လူနာတွေကိုတန့်ရှင်းစေတယ်လမ်းမလျှောက်နိုင်တဲ့လူလမ်းလျှောက်စေတယ်မျက်စိကားတဲ့လူမြင်စေတယ်တဘာဝလီမုန်တိုင်းကိုအမိန့်ပေးပြီးတော့မှငြိမ်းစေတယ်ရေကိုစပြည့်ရေအနေနဲ့အရေသွေးထုတ်လုပ်ပေးတယ်မုံငါးလုံးနဲ့ငါးတစ်ကောင်လူ9000ကိုဝလင်ဆိုကျွေးနိုင်တယ်နတ်ဆိုးတွေကိုစကားတခွန်းပြောရုံနဲ့နတ်ဆိုးတွေကထွက်သွားတယ်တေတော်သူကိုပြန်ရှင်စေတယ်နောက်ဆုံးသူကိုယ်တိုင်တေခြင်းကိုရင်ဆိုင်ပြီးတော့မှအသေးခံပြီးတော့မှတေခြင်းကိုအောင်ပြီးထမြောက်ခဲ့တယ်ယေရှုဟာအလုံးတတ်နိုင်တယ်မတတ်နိုင်တာမရှိဘူးလူတွေတွေ့ကိတ်ဆုံးတေခြင်းတရားတော်မှာသူအောင်မြင်တယ်သူကိုယ်တိုင်ထမြောက်တယ်တေတော်သူလည်းရှင်စေတယ်အဲ့ဒါကြောင့်ကျွန်တော်တို့ယေရှုကိုစစ်စစ်ကြည့်ရှုခြင်းအပြင်အာပြန်နေဖျားခင်ကအားလုံးတတ်နိုင်တယ်ဖျားခတ်သိမ်းတတ်နိုင်တယ်လို့အာပြန်ကယုံကြည်တဲ့လို့တင်းနဲ့ကျွန်တော်လည်းပဲအဲ့ဒီယေရှုကိုစစ်စစ်ကြည့်ရှုခြင်းအပြင်သူနဲ့မိတ္တဟာယပြုခြင်းအပြင်တင်ဘဝမှာတည်ပြီးသားအရာခတ်သိမ်းနေပြန်ရှင်လာမှာဖြစ်တယ်ပညာရေးတည်ပြီးသားတင်းရဲ့ပညာရေးတင်းရဲ့လူမှုရေးတည်ပြီးသားတင်းရဲ့စီးပွားရေးတည်ပြီးသားတင်းရဲ့ဝင်ငွေ6တွေ့တည်ပြီးသားတင်းရဲ့ဗိသိက်စုကျေးဇူးတွေပျောက်ပြီးသားအရာတွေပြန်ပေါ်လာမှာဖြစ်တယ်အခွင့်အလမ်းတစ်တွေအထူးမျက်နှာတာတွေကျမ်းမာရေးတွေဒီနေ့ဖျားသခင်ဒီတည်တော်သူကိုရှင်စေလက်မဖြစ်တည်တဲ့အရာတွေကိုမရှိတဲ့အရာတွေကိုရှိပြီးသားဖြစ်ပြီးသားကဲလို့ပြောတော်ဖျားကိုစစ်စစ်ကြည့်ရှုခြင်းအပြင်ဖျားရဲ့တတ်နိုင်ခြင်းတဘာဝလို့ဖျားရဲ့တကူတင်ပေါ်မှာယေရှုခရစ်အားဖြင့်တက်ရောက်ပါစေလို့ဤနေရာကနေဆုတောင်းလက်ကောင်းချီးပေးပါရလို့အားလုံးဖျားရှင်ကောင်းချီးပေးပါစေ